ကျွန်တော်ကတော့ကျွန်တော်ရဲ့အကြောင်းကိုကြောင်းမြင်ခြင်းပြအားလို့ဒီတွင်ဒီအကြောင်းကောင်းမွန်တဲ့အကြောင်းတည့်ရှင်ခြင်းတကွာနည်းရဲ့ကာလကိုတောင်းတမျိုးခြင်းတို့တွင်ဒီကကိုရှာကိုမကန်းတော့အရာနည်းကင်းစီလို့နှုတ်ခမ်းလေးမူတာစကားကိုမပြောစေနည်းသူဆက်ကိုလွှဲဆောင်ပြီးသူဆက်ကိုဖြူလို့တူတူပါနည်းအတင့်အတင့်နည်းခြင်းကိုရှာမီ ထာဝရဘုရားဒီဖြောင့်မတော်သူလူကိုကြည်ရှုတော်မူဤတော်သူတို့အောင်းတောင်းလဲနားထောင်တော်မူဤဒီဆက်ကိုပြောသူတို့ကာမြင့်ပုံမှာအောင်းမြင်ရှာမှမရှိခြင်းမှာအရှင်မြေကြောင့်ထာဝရဘုရားဒီနတ်ထားတော်မူဤဖြောင့်မတော်သူလူဒီအဟိတောခါထာဝရဘုရားဒီနတ်ထောင်ဤသူတို့ခတိန်တော်စင်ရဲ့တဲ့ကပြေတော်မူထာဝရဘုရားအကျိုးပေးတော်ဆေရှိတော်သူနဲ့လို့ကြည်ပေးတော်သူနိစ္စတော်မူနောင်တဆိတ်ရှိစေနေချတော်သူလူလေကေတေမူဤ
ပြီးဆုံးစီကရောဘုရားချစ်တဲ့ကြည်အန်သာတို့အတွက်ပြီးဆုံးပါတယ်ကိုရောတမိတတပေါ်မှာပြီးဆုံးပါတယ်ဘုရားရှင်ကစေခွင့်လို့ရသူ၏အယူရှိသမီးတို့ကိုစောင့်ရှောက်တော်မူသည်ဖြစ်၍တခြားများမကြုံပေရမတရားသောသူမိဖြစ်သက်ဆုံးမည်။ဖြောင့်မတော်သူမုန်းသောသူတို့၏အပြစ်စီရင်ခြင်းကိုခံရကြမည်။ဖြောင့်မတော်သူတို့ကိုမုန်းသောသူတို့၏အပြစ်စီရင်ခြင်းကိုခံရကြမည်။သာဝပြသည်မိမိကျွန်တို့၏အသက်ကိုဝိအသက်ဝိညာဉ်ကိုရွေးနှုတ်တော်မူသည်ဖြစ်၍ကိုယ်တော်ကိုခိုးယုံသောသူတို့၏အပြစ်စီရင်ခြင်းကိုခံရ။ကျွန်တို့အတဝိနည်းတဲ့ရွေးနှုတ်တော်မူသည်ဖြစ်၍ကိုရောကိုခလုံးတော်သူတဆင်တယောင်းရာဖြစ်စေခြင်းမခံရဦးဇလိပညာတော်ဆောင်အပိုင်းနဲ့ဒီကံနဲ့ဆက်နေစင်ကြောင်းမျိုးစီပေါင်းချင်တယ်အမေအမေဆုံးတမ်းတက်တာကဲကဲဟန်ကိုခပ်ဖိတ်ခစ်ဒီချေရဆူရတတ်ပါနားကြားခင်တဲ့တပါရှိမမတာတယ်ပြတ်ကျော်လခံမိဘဝချင်တိုင်းပါမှာဒီအမေနဲ့ဘယ်လိုထိုင်ရမလဲချစ်သူကိုထိုင်ရမလဲဆိုတော့တက်ရှိစီမံပညာကိုတောင်းပါတယ်ဘာလို့လို့ရှိမှာちょっと。いいね。これ、これ、こっちもな。ダニエルも。
超载那么干，讲啥那么干，你也没那么干，你也没那么干，你也没事。有啥好干啊？你都好干。你都好干哪个？你啥干了不会去担心的？不吃了没？你叫不了，你妈干叫我看，我都吃了你妈。Yeah. Oh my God.